င်္ဂလာပါရှင်ဇူလိုင်လ6ရက်နေ့အတွက်မိုးလေဝသအခမ်းအနားချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖမ်းယူရရှိထားတဲ့ကျွန်တော်တို့ဒိတ်မုံကြည့်မယ်ဆိုရင်တော့ကပ်ပြီးမြန်လည်ပြင်းတဲ့မင်္ဂလာပင်လယ်ရောတောင်ပိုင်းတို့မှာမုတ်တုံလင်အားသင်းတဲရနေအကောင်းနေပြီးတော့ကျန်မင်္ဂလာပင်လယ်ရောမှာတော့မုတ်တုံလင်အကောင်းနေပါတယ်နောက်ဖက်ညနေထိမိုးလေဝသအခမ်းအနားချက်တွေနေနေရတော့မြဝကျွန်မရခိုင်ကဲရန်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတည်းရမိုးတက်လေပင်တွေကြာပြီးတော့လှိုင်းကြည့်နိုင်ပါတယ်ကြံမြမဖယ်လေပြမှာကတော့လှိုင်းတန်တဲရည်လှိုင်းကြည့်နိုင်ပါတယ်လှိုင်းမြင့်နေကတော့မြဝကျမရခိုင်ကဲရန်ရှောင်းနဲ့ကမ်းလွန်ပင်လေပြတို့မှာ6.43မီလောက်ထိမြင့်တက်နိုင်ပြီးတော့မုံတမောက်ခွေမုံနဲ့တနင်္သာရီကဲရန်ရှောင်းနဲ့ကမ်းလွန်ပင်လေပြမှာတော့9.9မီလောက်ထိမြင့်တက်နိုင်ပါတယ်မိုးရတနိုင်မှုခမန်းချက်တွေနေနေကတော့စကိုင်းတိုင်းအောက်ပိုင်းမန်လေးတိုင်းမကွေးတိုင်းတို့မှာနေရာကြီးကြီးနေပြီးတော့စကိုင်းတိုင်းထပ်ပိုင်းတနင်္သာရီတိုင်းရှမ်းမြင့်နယ်မြောက်ပိုင်းနဲ့ချင်းပြည်နယ်၊ကယားပြည်နယ်တို့မှာနေရာစစ်စစ်ကြံမြင့်တဲ့တိုင်တွေမှာနေရာနှံပြမိုးထချုံလာနိုင်ပါတယ်။စကိုင်းတိုင်းထပ်ပိုင်းရန်ကုန်တိုင်း၊ရရီတိုင်း၊ကချင်ပြည်နယ်မွန်ပြည်နယ်တွေမှာတော့နေရာကွက်ပြီးမိုးကြီးနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။နေ့ဘူးချိန်ခန့်မှန်းချက်တွေကတော့အမြင့်ဆုံးဘူးချိန်အနေနဲ့ရှမ်းကုန်တိုင်းမှာ39ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ထိမြင့်တက်နိုင်ပါတယ်ရှင်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းလိုက်မြို့တော်ကြီးရဲ့မိုးလေဝသခန့်မှန်းချက်တွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။